အားလုံးမင်္ဂလာပါရှင်။ကျမတို့မြန်မာနိုင်ငံမှာထင်ရှားကျက်ကြားလာတဲ့လေးစုတပ်ပုံရွှေကုန်းစည်းတော်မြတ်ကြီးဟာမြန်မာလူမျိုးများသာမကပဲကမ္ဘာလက်ခီးတော်များဖြစ်လဲစီကားလာပါတယ်။ဒါကြောင့်ကျမအနေနဲ့ရွှေကုန်းစည်းတော်ဖျားကြီးရဲ့တမိုင်းကို share လုပ်ပေးကြပါရှင်။အခုစီစဉ်လေးကိုမစတဲ့ငယ်မှာကျမတို့ channel လေးကို subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်။ဗီဒီယိုအသစ်တွေတင်ရင်လည်းသိရှိအောင်လို့ညာဘက်ခေါင်းလေးကိုလည်းနှိပ်ပေးခဲ့ပါအောင်ရှင်။ဗီဒီယိုတွေကို YouTube မှာပုံမှန်တက်ဆက်ပေးနေပါတယ်။ဒါဆိုရင်ကျမတို့စီစဉ်လေးကိုစလိုက်ကြအောင်နော်။ဗုဒ္ဓဘာသာမြန်မာနိုင်ငံမှာ BC 588ကပင်စတင်ပွင့်ထွန်းပေါ်ပေါခဲ့ပါတယ်။မြန်မာဗုဒ္ဓသာသနာတော်အစတပုဒ္ဒနဲ့ဗလိကလို့ဆိုရမှာဖြစ်ပါတယ်။တပုဒ္ဒနဲ့ဗလိကကုန်တဲ့ညီနောင်တို့ဟာထူးခြားစွာဖြင့်ဘုရားရှင်အားကမ္ဘာပေါ်မှာပထမဆုံးစံကရသူကမ္ဘာပေါ်တွင်ပထမဆုံးတရဏဂုံတရားသူများနှင့်ကမ္ဘာပေါ်မှာပထမဆုံးဗုဒ္ဓဘာသာဝင်များဖြစ်ခဲ့ပါသည်။ရွှေတဂုံစီတော်ဂေါရမဘုရားရှင်ရဲ့သာသနာတော်မှာကမ္ဘာမြေပြင်တွင်ပထမဆုံးစီဖြစ်ခဲ့ပါသည်။ဒါကြောင့်မြန်မာနိုင်ငံမှာဗုဒ္ဓသာသနာအစရွှေတဂုံကဟုကမြည်တိုးမော်ကွန်တင်ခဲ့ပါသည်။ဩကလာပါမင်းကြီးနှင့်တပုတနှင့်ပလိကကုံတင်ညီနောင်တို့ဟာဖျားပြရိတော်အရာတင်ကုဒ္ဒရာကုံတော်ကိုစူးစမ်းရှာဖွေကြရာမတွေ့ရှိရရေးတိုင်းသူပြည်သားများအကူအညီဖြင့်ရှာဖွေခဲ့ကြပြန်ပါတယ်။အဲ့ဒီအခါမှာလည်းဘယ်သူမှရှာဖွေရေးမတွေ့ရှိခဲ့ပါဘူး။လူလောကမှာထုတ်ကုံတော်ကိုသိတဲ့သူမရှိရကြောင်းဥက္ကလာပမင်းကြီးဟာခမေတော်တရားမင်းဟာအကူအညီတောင်းခဲ့ပါတယ်။တရားမင်းကလည်းအသက်ငယ်တာကြောင့်ရှေးဖျားသုံးစုတို့ရေးတောင်းဝေးတော်ရေစစ်တော်ရေတနုတ်တော်တို့ကိန်းဝဲရာတင်ကုဒ္ဒရာကုံတော်ကိုမသိဖြစ်လေပါတယ်။ဒါကြောင့်အသက်ရှင်ကမ္ဘာနဲ့ကြီး၅ပါးတို့ကိုပင်ဖိတ်ပြီးမိချရပါတယ်။ထို၅ပါးမှာအမိတ္တယုခဒေဝနတ်ကိုယခုအခါမှော်ပြီးနတ်ကြီးလို့ခေါ်ကြပါတယ်။ထိုနတ်ကြီးတို့ရောက်လာပြီးတရားမင်းဟာတိန်ကုဒ္ဒရာကုံကိုသိမြင်ဘူးဤလို့အစဉ်တိုင်းမိတော်မူရာအမိတ္တယုခဇုနတ်ကြီးပြောဆိုသည်ကကျွန်တော်ဒီရှိအထက်ကဘလူဖြစ်စဉ်အခါကကကုတန်ဖျားကြွလာသည်ကိုမြင်၍ဖန်ဆားမိယူလိုက်လျာဘုရားသခင်လည်းကျွန်တော်တရားဟောရေးတရဏဂုံပြင်စတီလာတို့ချင်းမြင်တော်မူပြီးလက်တော်၌ပါသောတောင်ဝီတော်ကိုပေးသွားတော်မူခဲ့ပါသည်။ထိုတောင်ဝီတော်ကိုတင်ကုဒ္ဒရာကုံတော်ရှိကညင်မင်းကြီးအောင်မှမြှုပ်ထားပါသည်လို့ဆိုခဲ့ပါသည်။အဲ့ဒီနောက်ဝီလူတုမနာယုကဇုနတ်ကြီးဆိုသည်ကကျွန်တော်လည်းအထက်ကဘလူဖြစ်ပါသည်။အဲ့ဒီအခါကောကုတန်ဘုရားကြွလာသည်နှင့်ဖန်ဆားမြူလိုက်သွားရဘုရားရှင်ကလည်းတရားဟော၍တရဏဂုံပြင်စတီလာတို့ကိုချီးမြှောက်တော်မူပြီးလင်းဓမ္မကရယေစစ်တော်ကိုပေးသွားတော်မူခဲ့ပါတယ်။ထိုဓမ္မကရယေစစ်တော်ကိုတင်ကုဒ္ဒရာတောင်ထိပ်ရှိကညင်ပင်အောင်မှမြှုပ်ထားတော်မူသည်ဟုဆိုခဲ့ပါတယ်။အဲဒီနောက်ဥတုမရယုဂဆုအစိုးမှကျွန်တော်လည်းအထက်ကဘလူဖြစ်နေတဲ့အခါကတ္တပမြတ်စွာဘုရားကြွတော်မူရနဲ့ဖန်ဆားမြူလိုက်သွားရရှင်တော်ဘုရားလည်းတရားဟော၍တရဏဂုံပြင်စတီလာတို့ချီးမြှောက်တော်မူသည်ဖြင့်ရေတနုတ်တော်ကိုပေးသနာတော်မူခဲ့ပါတယ်။ထိုရေတနုတ်တော်ကိုတင်ကုဒ္ဒရာကုံတော်ကကညင်ပင်အောင်မှမြှုပ်ထားပါတယ်လို့ဆိုခဲ့ပါတယ်။ခေပတ်သွင်းနဲ့တောကနတို့ကလည်းယခုဂေါရမဘုရားလက်ထက်တော်ကစာ၍အရီမီရိယဘုရားပွင့်နေတိုင်အောင်အသက်ရှူရေးတာရဏတော်ကိုဆောင်တင်ရပါတယ်ဆိုခဲ့ပါတယ်။ထိုနှစ်ကြီး၅ပါးတရားမင်းမြမဥက္ကလာပါမင်းတို့တိုင်မင်းစုဝေးစစ်စစ်ပြောဆိုကြတော်နေရာကိုစုဝေးကုန်းခေါ်ပါတယ်ယခုအခါစုလီကုန်းခေါ်ဆိုကြပါတယ်။ထိုနှစ်မင်းကြီး၅ပါးစလုံးကပင်ရှေးဘုရားသုံးစုတွေတောင်းဝေးတော်ရေစစ်တော်ရေတနုတ်တော်တို့ကိန်းဝဲရာတင်ကုဒ္ဒရာကုံတော်ကိုအညီအညွတ်ညွှန်ပြကြတာကြောင့်တွေ့ရှိခဲ့ကြပါတယ်။တင်ကုဒ္ဒရာကုံဟာအတိတဉဏ်နာမျိုးရဲ့အရှိတောင်ကုံ60ကုံအရင်ရှိသောတောင်ကုံထိပ်ဖြစ်ပါတယ်။ထို့သူဖျားရှင်ဗျာဒိတ်တော်အတိုင်းတင်ကုဒ္ဒရာကုံတော်ကိုတွေ့ရှိရသောအခါဥက္ကလာပါမင်းတရားမင်းနဲ့ကုံသိန်းညီနောင်တို့ညီညွတ်တိုင်ပင်ပြီးပြည်သူတို့ပါဝင်စုပေါင်းလင်ဖျားရှင်သုံးစုတို့၏ဓာတ်တော်ထာပနာရအရက်တွင်ဥမင်အဆောက်အဝအလျား44တောင်စီအညီတူကြပါတယ်။အဲ့ဒီခါမှာအချို့သောဆရာတို့ကရန်သူတို့ဓာတ်တော်များကိုအလွယ်တကူမဖျက်ဆီးစေနိုင်ရင်အလွန်နက်သောထာပနာတိုင်းနဲ့ထဲ့သွင်းရင်တင်ကုဒ္ဒကုံတော်အလယ်တဲတဲတွင်အဆောက်404တောင်အနံ44တောင်ရှိသောဥမင်လိုင်ကိုကြီးတူးတယ်လို့ဆိုကြပါတယ်။အဲ့ဒီခါမှာလူတို့ဟာသွေးမွန်သောယောဂဖြစ်ကြပြီးမူးမိုက်တူဝေကြတာကြောင့်အတုံအယုံပြိုလဲကြပါတယ်။တကြမင်းဟာနတ်ဤတကူနဲ့ရေကန်ဖန်ဆင်းပြီးလင်းအပေါင်းအားတောက်ခြင်းရှုခြင်းမျက်နှာသိခြင်းကိုပြုစေသောအခါသွေးယောဂါမှစ၍96ပါးသောယောဂါတို့ဟာကင်းကွာကြကုန်ပါသည်။ထိုရေကန်ဟာရွှေတကုံစည်းတော်မြောက်ဘက်ဇောင်းနှန်းထိပ်တွင်ရှိပါသည်။ထိုသူဥမြင့်လိုင်ကောင်ကိုတူးကြတဲ့အခါလှော်ဥစားဖြစ်သောဇမြူရစ်နရဂီရွှေကိုတွေ့ရပြီးတကယ်သူကကုတန်မြတ်စွာဘုရားပွင့်တော်မူသည့်ကာလအသုံးဆောင်တောင်ဝင်းကကုတန်မြတ်စွာဘုရားရဲ့အသုံးဆောင်ဓမ္မကရယေစစ်တော်ကတ္တပမြတ်စွာဘုရားပွင့်တော်မူသည့်ကာလအသုံးဆောင်ရေတနုတ်တင်ငန်းတော်တို့ကိုဖူးသွေးကြရပါတယ်။ဩက္ကလာပါမင်းကြီးနှင့်ပြည်သူအပေါင်းတို့ဟာဆန်တော်ဓမ္မရဲ့ရှစ်စုနှင့်တကွဤကဘာပေါ်တွင်ပွင့်တော်မူသောဘုရားသုံးစုတို့၏ပရိဘောဂမွေတော်ဓာတ်တော်ဓမ္မမြတ်သုံးမျိုးကိုဇေဒီတီထားကိုယ်ခွင့်ရန်အတွင်
တင်ကုန်းဒရာကုန်းတော်ပေါ်တွင်ကြီးကျယ်ခမ်းနားစွာစံကြောင်းမန္တကြီးတိဆောက်၍ခေတ္တထားရှိပူဇော်ကြပါသည်။ယင်းနေရာအထိမ်းမန်းစီရော်တီထားရာနောင်တော်ကြီးစီရော်ဟူ၍ယခုတိုင်တွင်ရဲ့လေးပါသည်။ထိုနောင်တော်ကြီးစီရော်ဟာယခုအခါရွှေကုန်းစီရော်မြတ်ကြီးအနီးအပါတင်ကုန်းဒရာကုန်းပေါ်အရှေ့မြောက်အရမရှိပါသည်။တကြမင်းဥက္ကလာပါမင်းကုန်းတိန်ညီနောင်တို့နှင့်ပြည်သူပေါင်းတို့ဟာ เจ้าพี่จีเจ้าเจ้ากูพิลอยอะไรอันนั้นสาวลิซลีดาวชิโตอุเมนไทยจีเจ้าพี่จีจะเจ้ากูเข้มมาเลยอันนั้นก็ไทยแดนโนเย็นน่ะมิวมิวกูเป็นสุดดูเนี่ยอ๋อเทตุยิ่งละกันเย็นน่ะมีอ่ะปอมาเย็นน่ะมิวมิวมอมันโตช่วยเต็มโมกูท้าบารีช่วยเต็มโมเทนัยเย็นน่ะอดีพี่โตพี่ตั้งอาซูรีเพื่อนมีอ่ะพี่เจ้าเด็กสุดดึงเกบารีก็กูแต่เนี่ยสอบพี่ยังต่างวิโรก็น่ากูเนี่ยสอบพี่ยังยิ่งสุดโต ก็ต่อไปมีสอบพี่ยังยิ่งต้องดูกูเพื่อนมีอ่ะพี่เจ้าต้องสูรีจะสูดึงเกบารีแต่สูมาก็รู้มาเนี่ยสอบพี่ยังพิสัยยังอาเซียนยังนี่ก็แต่พูดได้เนี่ยบริการอย่างชิเกเรอสันนอร์ดมีเชื่อสูกูยังน่าอดีพี่โตพี่แต่จุนเพื่อนมีอ่ะพี่แต่จุนเพื่อนมีเจ้าไหนเทตุนทับนาเกบารีแต่จามีเอากลับไปมีแต่พูดได้เนี่ยบริการกงเดินยีนานุฮะปองดูยมยาโกช่วยเต็มพิลอยจะต้องมีผู้โซฮันทุลุเทตุนจับารี โทรมาถ้าพี่เอาหน่อยเทว่าต้องสู้อาชีพคนต่างชีดอลีจ่ายเงินเลี้ยงหน้ามีทองเลี้ยตาหน้าร้องหาดังเป็นลมเย็นไหมที่จีดอลเป็นมาแต่จะเอากลับไปเมนูอดีตแห่งยุทธนาจาวารีทูมีหายคู่ใจชีเดลุสุจาวารี สันนอซีอาชีกุลีจุ้ยนายเสียงทูตุงอาชีเนสีราจาวและกองจุ้ยงูสันนอจุ้ยขอจาวารี เอ้ยน้าเจ้าพี่ลิมยานารีเยนิยามยาตัดเส้นบีมหาตะกรีที่อาตงกุเนตบังลาบีเนเจ้าพี่จีตะชะกูอปอมาพีทับนาลายปารีทับนาใจกูไปถ้าต้องอาจจะเจ้าพี่จีอาจจะนายไปทำมาช่วยเจดีช่วยเจดีองวยเจดีมิวยดีเกบารีเจดีโอเอาบีโมโจเจดีดีบารีโมโจเจดีองเอาบีเจพิวเจดีเกบารีเจพิวเจดีองมิวยเจนิเจดีเกบารี เจนี่เจียวลุงยี่ตั้งเลยเจียดีเกบารีตั้งเจียวเอาไปเช่าพี่เจียดีเกบารีเอ้ยลูกอาจจะทำอยู่ยี่ที่ทับพี่มาช่วยเอาไม่เอามูโจเอาเจ้าตั้งเลยเอาเช่าพี่เอามีเอาตัวพี่พนันดอมังกับเบลบูโรอาทิเจน่าอันยูมิวพี่อาศัยเดจมอมันเลยเนี่ยนอลิซาลีดังอันนี้เช่าเช่าไปชุดอ๋อเจียดีทากูเวจาวารี ไอ้หนูที่เราเซ็นบุรอเนี่ยตะกวาอภิเตติทากูเกิดเกจาวารี ไอ้ลูกบอกได้กี่สาบีจ้าบีเลนแต่จ้าพี่มาเนี่ยจะการู้ฮะมีมีรู้เยอะดีดีกูเปลี่ยนแค่จ้าเรลุสูบารีไอ้ข้ามาสี่ร้อยมายังจีจะเช่าเต็มยังกูมีเลยลูกเนี่ยมียาต้องพี่พี่ผู้สาวจ้าบารีพี่ลิสุรุเย่มีรู้จัดจอมยาทับนายาสี่ร้อยมีจีพี่ต่อจ้าลิสุจะปองช่วยกงสี่ร้อยมีจีหูยข้อว่าจ้าเจ็บพี่บารี ประเทศจีนน้ำยามาเล่คุณรู้ดูตายาเสียเรื่องเส้นไปต่อไปไหมสิอะคุณวิดีโอเลี้ยวใจเนี่ยตัดเสียงเลยไม่สวยงามเปลี่ยนแล้วไม่เอาไปบูตังสู้จะมาเลยสิอารมณ์เมย์เปลี่ยนเสียงตัวเบาไปใส่ในจาวาเซสิอารมณ์จีสุดจะมาเลยสิ